ကန်ကောနိပညာချန်နယ်ကနေပြီးတော့ထပ်မံပြီးတော့ကြိုးစားပါတယ်အပတ်စဉ်နိပညာဆိုင်ရာများနဲ့အထူးရေပူးတာများကိုရှာဖွေတင်ဆက်ပေးလျက်ရှိနေပါတယ်ကန်ကောနိပညာချန်နယ်ကိုဆပ်စခရိုက်မလုပ်ရသေးတဲ့ချစ်မိတ်ဆွေများအခုပဲအနည်းအောင်ဆပ်စခရိုက်လုပ်ကိုနှိပ်ပြီးတော့အားပေးလိုက်ကြအောင်ပါမိတ်ဆွေတွေငယ်ချင်းများစီလည်းလက်တူလို့ရအောင် Facebook ထဲကိုဝင်လိုက်ပါပြီးလို့ရှင်ညာဘက်အပေါ်တော့က line 3 line နဲ့မီနူထဲကိုဝင်လိုက်ပါကိုထောင်ထားတဲ့ Facebook page ထဲကိုဝင်ပါမယ် Facebook page ပွင့်လို့လာပါပြီဒါက Mimi page ကို Mimi ဖုန်းမှာမြင်ရတဲ့ပုံစံဖြစ်ပါတယ်ငွေရင်း page မှာ add button ပဲပါပါတယ် အဲ့တော့ viewers ကိုနှိပ်လိုက်ရင်တော့ mimi page ကိုအခြားဖုန်းတွေကမြင်ရတဲ့မြင်ကွင်းဖြစ်ပါတယ်။ဒါဆိုရင်ဒါအပြင်ကနေမြင်ရတဲ့မြင်ကွင်းပါ။အခုဒီမှာ plus add button click ပဲရှိပါတယ်။back ထွက်ပြီးတော့မူရင်း page ကိုပြန်သွားလိုက်ပါ။အပေါ်ဘာသာမှာပေါ်နေတဲ့မိုးတွေကိုဝင်လိုက်ပါ။အခုလို setting ပေါ်လာပါလိမ့်မယ်။အဲ့တော့အောက်ကိုဆက်ဆင်းသွားလိုက်ပါ။အဲ့တော့အောက်က page control idea edit page ကိုဝင်လိုက်ပါအခုမြင်ရတဲ့ template ကသူက standard template ဖြစ်ပါတယ်အခုလိုစာမျက်နှာပေါ်ပါမယ်အဲဒီ standard page ထဲက edit ထဲကိုကျွန်တော်ပြန်ဝင်ရပါမယ်အဲ့တော့ထပ်ဝင် edit ထဲကိုထပ်ဝင်လိုက်ပါအခုလို template အမျိုးအစားအများကြီးပေါ်လာပါလိမ့်မယ်အဲ့တော့ idea တင့်တော်တစ်ခုကိုကျွန်တော်ရွေးရမှာဖြစ်ပါတယ်အဲ့တော့ template တွေကအမျိုးအစား အမျိုးမျိုးရှိပါတယ်အဲ့တော့စီးပွားရေးကုန်ပစ္စည်းအမယ်အမျိုးမျိုးအကျိုးများမရှိတဲ့ NGO လိုဟာမျိုးအတွက်နောက်တစ်ခါနိုင်ငံရေးသမားများနောက်ဝန်ဆောင်မှုများအဲ့တော့ services ပေါ့နော်နောက်တစ်ခါလူသိထင်ရှားတဲ့ပုံကူများပဘလစ်ဖေးကလိုဟာမျိုးပေါ့နောက်စားတောက်ဆိုင်တဲ့ကဖေးဈေးဆိုင်ဖွင့်လှစ်ရောင်းချခြင်း shopping ဆက်ပြီးပုံစံအမျိုးမျိုးသူကတెంပလိတ်လေးတွေရှိပါတယ်အဲ့တော့အဲ့ဒီထဲမှာကျွန်တော်ကဝန်ဆောင်မှုနဲ့သက်ဆိုင်တဲ့ service template ကိုရွေးချယ်ရမှာဖြစ်ပါတယ်အဲ့တော့ဒီတెంပလိတ်မှာက Facebook နဲ့ဆိုင်တဲ့ feature တွေတော်တော်များများပါဝင်နေပါတယ်အဲ့ခေါင်းစဉ်ကွဲလေးတွေစောစောစီစီရှိတော့ကျွန်တော်တို့ဒီ service template ကိုရွေးရခြင်းဖြစ်ပါတယ် Mulabish who Piana Bido, a porama shide, Mureu Tawalaipa. Certain Samena rega Page control Osuma. Edit page who Tapido Walaipame. The services template take a button Kalogu, Yuibame, button on Napi, add button with a Katane Lepame. Pilusin, button there, pay out Yumilas of your general school drone will be saying, Ausonga. Follow ဆိုတဲ့ခလုတ်ကိုယူလိုက်ပါမယ်အဲ့တော့ဒါယူရသေးကြပြီဆိုရင်ကျွန်တော် create ကိုထပ်နိုင်ပေးပါမယ်အဲ့ဒါဆိုရင်တော့ဒီမှာသူနမူနာထဲမှာတော့ follow ဆိုပြီးတော့ချက်ချင်းပဲပြနေပါပြီအဲ့တော့ back ပြန်ထွက်ပါမယ်လောလောဆယ်ကိုယ့်ရဲ့ဖုန်းက Mwin page မှာရော
ဒီ add button ပဲရှိပါသေးတယ်မပြောင်းသေးပါဘူးနောက်တစ်ခါ edit page ကျွန်တော် view as ဆိုပြီးတော့သူများဖုံးဝနေပြီးတော့မြင်မဲ့အမြင်မှာလည်းပဲပြောင်းတာမတွေ့ရသေးပါဘူးဒါကြောင့်မလို့ကျွန်တော်တို့ခဏစောင့်ကြည့်ရပါမယ်အဲ့တော့ကျွန်တော် refresh လုပ်ထပ်လုပ်ပေးလိုက်ပါ page ကို refresh လုပ်ပြီးတော့ပြန်ပြီးဖွင့်လိုက်တဲ့အခါမှာတော့မူရဲ့ Facebook page မှာတော့ follow ခလုတ်ပြောင်းနေတာတွေ့ရပါပြီ။အခြားဖုံးမှာလည်းဘယ်လိုမြင်ရပြီလဲ။ view as ကိုနှိပ်ကြည့်လိုက်တဲ့အခါမှာတော့ view as အနေနဲ့အခြားဖုံးကနေကြည့်မယ်ဆိုရင်တော့ add button ပဲပေါ်နေသေးတာတွေ့ရပါတယ်။နောက်တစ်ခေါက်ထပ်ပြီးတော့ refresh ကိုလုပ်လိုက်ပါမယ်ခဏစောင့်နေလိုက်မယ်ဆိုရင်တော့မူရင်း page မှာပဲကြည့်ကြည့် view as အနေနဲ့အခြားဖုံးဘက်ကနေပဲကြည့်ရအမြင်မှာပဲဖြစ်ဖြစ် follow button ရော like button ရောနှစ်ခုလုံးကိုမြင်ရမှာဖြစ်ပါတယ်အခုလိုကိုယ့်ရဲ့ Facebook page ရဲ့ထိပ်စီးမှာကလေးက follow နဲ့ like button ကိုထည့်ထားခြင်းအဖြစ်လွယ်လွယ်နဲ့ like နဲ့ follow ကိုလုပ်ဖြစ်သွားကြပါလိမ့်မယ်ဒီလိုလွယ်လွယ်နဲ့ like နဲ့ follow လုပ်ပြီးခြင်းအဖြစ်ကိုယ့်ရဲ့ page ကိုလူသိထင်ရှားအောင်မြင်လာမှာဖြစ်ပါတယ်